ဒီစင်မှာ material တွေ apply ကတ်တာတွေเนาะ UV mapping တွေဒါလေးတွေကိုဘယ်လိုသုံးချလို့ရတယ်ဆိုတော့ကိုပြောပြသွားမယ်เนาะဒီက Twinmotion ရဲ့ဒီเนาะအောက်က doc မှာပေါ့เนาะ import ဆိုတာမပြောခင်မှာ material ဆိုတဲ့ဟာလေးကျွန်တော်ပြောပြမယ်အဲ့တော့ဒီ material ကိုတွဲသုံးဖို့ဆိုရင်ဒီ material picker tool လေးကိုပါကျွန်တော်တို့တွဲသုံးရမယ်เนาะအဲ့တော့လောလောဆယ်ကျွန်တော်တို့ဒီထဲကိုကျွန်တော်တို့ကုန်ကျန်းလေးထည့်ရမယ်အဲ့တော့ဘာလေးထည့်ကြည့်မလဲဆိုရင်ကျွန်တော်တို့ library ထဲကနေเนาะ library ကနေကျွန်တော်တို့ဒီမှာ object အောက်မှာ primitive ဆိုတာရှိတယ် primitive မှာကျွန်တော်တို့ဒီ box လေးတွေထည့်ကြည့်မယ်เนาะbox လေးတွေထည့်ကြည့်မယ်ဘယ်လို box လေးထည့်ကြည့်မလဲဆိုဒီ1 meter box လေးရှိမယ်เนาะ1 meter box ကိုကျွန်တော်3ခုလောက်ထည့်ကြည့်မယ်နောက်တစ်ခုကကျွန်တော်ဒီမှာ1 meter plane လေးတွေကိုကျွန်တော်2ခုလောက်ထည့်ကြည့်မယ်နောက်တစ်ခုကကျွန်တော် cylinder shape ကိုကျွန်တော်တို့เนาะcylinder shape သေးတာလေးထည့်ကြည့်မယ်เนาะဒီမှာ white တက်နဲ့နောက်တစ်ခုဘာတွေထည့်ကြည့်မလဲဆိုရင်ကျွန်တော်တို့ဒီမှာเนาะဒီ sphere လေးတွေ1 meter sphere လေးတွေထည့်ကြည့်မယ်เนาะပြီးရင်တော့ကျွန်တော်တို့ဒီဟာလေးကိုတစ်ချက်လောက်ကြည့်အောင်ဒါလေးကျွန်တော်ပြန်ပြီးတော့ပိတ်လိုက်မယ်အဲ့တော့ကျွန်တော်တို့ material တွေကကျွန်တော် object တိုင်းမှာသူ့ရဲ့ကိုယ်ပိုင် material တွေရှိမယ်เนาะအဲ့တော့ဒီ white color ဆိုတဲ့နေရာမှာလဲဒီ plain ဖြစ်နေတဲ့ material မှာလဲသူ့ရဲ့အဖြူအောင် material ရှိမယ်เนาะအဲ့ဒါကိုကျွန်တော်သိဖို့အတွက်ဆိုရင်ဒီ material picker လေးကိုနှိပ်မယ်ဒီကိုနှိပ်မယ်ဒါဆိုရင်သူ့ရဲ့ဒီ material property လေးတက်လာတယ်အဲ့တော့ဒီမှာမှသူ့ရဲ့ property တွေကိုကျွန်တော်ဒီမှာမြင်ရမယ်အခုကတော့ကျွန်တော်တို့ကဒီเนาะ white color ဖြစ်တဲ့အတွက်ဒီရဟာတွေကစားလဲတိတ်ပြီးတော့ထွေထူးရှိမယ်မထင်ဘူးเนาะအဲ့တော့ကျွန်တော်တို့ဒီ grunge ကိုတော့ကစားမယ်ဆိုရင်တော့ကျွန်တော်ကစားလို့ရမယ် grunge ကိုတင်လိုက်ရင်သူ့မှာဒီမှာเนาะစွန်းထင်းနေတဲ့ပုံစံမျိုးလေး grunge လေးတက်လာတော့เนาะအဲ့တော့ဒါကတော့ကျွန်တော် grunge နဲ့ပတ်သက်ပြီးကစားလို့ရတယ်သူ့ရဲ့ color ကစားခြင်းလဲဆိုရင်သူ့ရဲ့ဒီ color မှာကျွန်တော်လာပြီးတော့ချိန်လို့ရမယ်เนาะအဲ့တော့ကိုကြိုက်တဲ့ color လေးတွေကိုဒီမှာလာပြီးတော့လုပ်လို့ရမယ် color code တွေသိတယ်ဆိုရင်ဒီမှာ color code တွေထည့်လို့ရတယ် RGB value တွေထည့်လို့ရတယ်เนาะအဲ့တော့ဒီ color ကိုကျွန်တော်တို့ကတင်ထားခြင်းလဲဆိုရင်ဒီမှာ store ဆိုပြီးတင်ထားလို့ရတယ်ပြီးရင် okay ဆိုပြီးတော့ထွက်လိုက်လို့ရတယ်ဒါကတော့ကျွန်တော်တို့ဒီထဲမှာ apply လုပ်ပြီးသားပေါ့เนาะရှိပြီးသား base color တခုကိုကျွန်တော်တို့ setting ချိန်တာလုပ်လို့ရတယ်ဟုတ်ပြီအဲ့တော့ကျွန်တော်တို့ကဒီ Twinmotion ထဲမှာเนาะသူ့ရဲ့ library ထဲမှာ material တွေအများကြီးရှိတယ်เนาะအဲ့ဒါလေးတွေကကျွန်တော်ဘယ်မှာလဲကြည့်အောင်အဲ့တော့ကျွန်တော်ဒီ library ဆိုတဲ့အောက်မှာ library မှာ material ဆိုပြီးရှိတယ်အဲ့တော့ Twinmotion မှာ material ပေါင်းအများကြီးရှိတယ်အဲ့တော့ category အလိုက်သူကခွဲပေးထားတယ်နောက်တစ်ခုကကျွန်တော်ဘယ်မှာလဲရှိလဲဆိုရင် megascan အောက်မှာလဲသူ့ရဲ့ဒီ surface ဆိုတဲ့ material အောက်မှာလဲเนาะ surface ဆိုတာအောက်မှာလဲ material တွေအများကြီးရှိတယ်ဒါကတော့ကိုကအလုပ်လုပ်တဲ့အချိန်ကျရင်ဘယ် material ကိုသုံးချင်တာလဲเนาะသုံးချင်တာသုံးလို့ရအောင်ထည့်ပေးထားတဲ့ library ထဲမှာပေါ့နော်နှစ်ခုဖြစ်နေတာအဲ့တော့ဒီ material ကတော့ Twinmotion ရဲ့ material library ပေါ့နော်အဲ့တော့ဒီနေရာမှာကျွန်တော်ကဒီအောင်တစ်ခုကတ်ကြည့်အောင်ကျွန်တော် stone ဆိုတာလေးကတ်ကြည့်အောင်အဲ့တော့ကျွန်တော်ဒီနားကပေါ့နော်ဒီလို stone လေးတစ်ခုကတ်ကြည့်မယ်เนาะဒီ stone လေးကျွန်တော်ကတ်ကြည့်လိုက်မယ်အဲ့တော့ကျွန်တော်တို့က stone ကိုမကတ်ခင်မှာကျွန်တော်တို့နားလဲရမှာကဒီပေါ်မှာပေါ့နော်ဘလို့အနေထားမှာကတ်ချင်တာလဲเนาะ individual ကတ်ချင်တာလား individual ကတ်ချင်ကျွန်တော်တို့က apply to object ကိုသုံးတယ် multiple သုံးချင်တယ်ဆိုလိုတာကကျွန်တော်တို့ရဲ့ကတ်ထားတဲ့ material အမျိုးအစားတွေတူတယ်ဆိုလိုတာကဒီကောင်ကလည်း concrete เนาะအထူးသဖြင့်ကျွန်တော်တို့ဒီ Revit တို့ဘာတို့ကနေဒီ Twinmotion ထဲကို import ထည့်လိုက်တဲ့အချိန်မှာ Revit ရဲ့ material ကเนาะဒီဘက်က material ကလည်း concrete ညာဘက်က material ကလည်း concrete ဖြစ်နေတယ်ဆိုရင်ကျွန်တော်တို့က multiple တစ်ခါတည်း apply လုပ်ချင်တယ်ဆိုရင်ဒီနေရာမှာကျွန်တော်တို့ကเนาะဒီ replace material ဆိုတာလေးကိုကျွန်တော်တို့သုံးပေးရတယ်เนาะဒါကပထမအချက်เนาะတခုတည်းစီပဲ individual assign လုပ်ချင်တယ်ဆိုရင်တော့ apply to object လုပ်လို့ရမယ်နောက်တစ်ခုကတော့ apply to selection ဆိုလိုတာကအခု selection ကောက်ထားတဲ့ကောင်ကို apply လုပ်တာမျိုးเนาะဒါကတော့ကျွန်တော်တို့ apply လုပ်တဲ့အချိန်မှာရွေးရမယ်နောက်တစ်ချက်ကတော့ဘယ်ဟာပါရွေးရမလဲဆိုရင်ကျွန်တော်တို့ဒီမှာ UV mapping ရှိတယ်ဒါကကျွန်တော်တို့က box ဖြစ်နေတဲ့အတွက်ကျုပ်ဖြစ်နေတဲ့အတွက်ကောင်းတာကတော့ကျွန်တော်တို့ဒီเนาะဒီ free object နဲ့သုံးမလား free form ပေါ့နော် free form နဲ့သုံးမလား from object UV နဲ့သုံးမလား tube နဲ့သုံးမလားကျွန်တော်တို့ရွေးပေးရမယ်များသောအားဖြင့်ကျွန်တော်တို့ဒီ Revit ကနေ import လုပ်လာတဲ့ထားပါတော့ floor family ဆိုရင်ကျွန်တော်တို့ကသူ့ကိုကျွန်တော်တို့ဒီ UV နဲ့သုံးမလား tube နဲ့သုံးမလားကျွန်တော်စဉ်းစားပေးရတယ်အဲ့တော့ floor လိုဟာမျိုးဆိုရင်တော့ tube တွေပါတယ်သုံးကြည့်ပေါ့နော် tube မှာအဆင်မပြေဘူးဆိုရင်ကျွန်တော်တို့ဒီအောက်က free ဒီ wrapping လုပ်ထားတဲ့ကောင်နဲ့ UV map နဲ့ကျွန်တော်တို့သုံးလို့ရတယ်ကျန်တဲ့ကောင်တွေကတော့ cylinder အတွက်သုံးမယ် sphere အတွက်သုံးမယ်နော်အခုလောဆယ်ကျွန်တော်ကဒီအောက်ကကောင်လေးနဲ့သုံးကြည့်မယ်နော်ဒီ tube ကိုကျွန်တော်အောက်ကကောင်နဲ့အရင်သုံးကြည့်မယ် stone လေးကျွန်တော်ထည့်ကြည့်မယ်ဒါဆိုရင်သူ့ရဲ့ site ကိုမြင်ရမယ်အဲ့တော့ဒီမှာကျွန်တော်တို့နော် map တစ်ခုထည့်ချိန်မယ် tube နဲ့ကျွန်တော်တို့ထည့်ကြည့်မယ် stone လေးထည့်ကြည့်မယ်နော်အဲ့တော့ဒီနေရာမှာကျွန်တော်ဒီဟာလေးကိုကျွန်တော်ကနော် apply to object နဲ့ထည့်ကြည့်မယ်နော်ဒါဆိုရင်လည်းသူကဝင်လာတယ်အဲ့တော့နှစ်ခုလုံးမှာအဆင်ပြေနေတယ်နော်အဲ့တော့ဒီတစ်ခုကိုကျွန်တော်တို့ကနော်ဒီနေရာမှာကျွန်တော်တို့က tube နေရာမှာကျွန်တော်တို့ cylinder တွေပဲချိန်ကြည့်အောင်ဒါမှမဟုတ် sphere တွေပဲချိန်ကြည့်အောင်
နော်ဒါလည်းအဆင်ပြေသေးလားပေါ့နော်ဒါလည်းအဆင်ပြေသေးတယ်အဲ့တော့များသောအားဖြင့်ကတော့အဆင်ပြေတဲ့ဟာလည်းရှိတယ်အဆင်မပြေတာလည်းရှိတယ်အဲ့တော့ကိုယ့်ရဲ့အနေအထားပေါ့နော်ကိုယ့်ရဲ့ shape ပေါ်မူတည်ပြီးတော့ဒီမှာကျွန်တော်တို့ shape လေးတွေချိန်ပေးရမယ်နော်အခုကတော့ကျွန်တော် tube ပဲပြန်ထားလိုက်မယ်အဲ့တော့ဒါလေးတွေကိုကျွန်တော်တို့က material ကတ်လိုက်တဲ့သဘောပေါ့နော်ဒီ tube တုံးပေါ်ကိုကျွန်တော် material ကတ်တယ်သူ့ရဲ့ property တွေကိုညာဘက်မှာမြင်ရတယ်အဲ့တော့ဒီ material doc မှာဘာတွေ့ရလဲဆိုကျွန်တော်တို့အခု apply လုပ်လိုက်တဲ့ material နော်တစ်ခုချင်းစီ alike ကျွန်တော်တို့ material တွေတွေ့ရမယ် name တွေကတော့တူတယ်ဒါပေမဲ့ကျွန်တော်တို့ကတစ်ခုချင်းစီ individual ကတ်ထားတာဖြစ်တဲ့အတွက်တစ်ခုနဲ့တစ်ခုက apply လုပ်ထားတာနေရာမတူဘူးပေါ့နော်အဲ့တော့ကျွန်တော်တို့ကဒီမှာဒီကောင်းရဲ့ property ကိုကျွန်တော်အရင်ကြည့်အောင်နော်အဲ့တော့ property ကိုသိဖို့အတွက်ဆိုရင်အောက်က material doc ကိုပြန်ပိတ်မယ်နော်ဒီမှာ pick tool လေးကောက်လိုက်မယ်နော် pick tool လေးကျွန်တော်ကောက်လိုက်မယ် pick tool ရပြီဆိုရင်ဒီမှာကတ်ထားတဲ့ stone ဆိုတဲ့ material တွေ့ရမယ် stone ရဲ့ color ကိုကျွန်တော် change နေတယ်ဆိုရင်ဒီမှာကျွန်တော် change လိုက်လို့ရတယ်ဒါဆိုရင်တော့ deck ဖြစ်သွားပါဘောနော်မှောင်သွားပြီနော်အဲ့တော့ကျွန်တော်တို့ဒီမှာ color တွေကျွန်တော်ကစားလို့ရတယ်အနီအောင်လေးဆိုအနီအောင်လေး change လို့ရတယ်နော်သူရဲ့ grunge လေးတွေလိုက်ထည့်လို့ရတယ် grunge ကတော့ဒီနည်းနည်းပေါ့နော်ညစ်သေးနေတဲ့ဟာလေးတွေထည့်တာအဲ့တော့ဒီမှာတော့တိတ်ပြီးတော့ apply လုပ်တာတိတ်ပြီးတော့ effect မဖြစ်ဘူးနောက်တစ်ခုကကျွန်တော်ဘာရှိမလဲသူရဲ့ luminosity အဲ့တော့ဒီ object material ရဲ့အလင်းပေါ့နော်အလင်းလေးအဲ့တော့အလင်းတင်ချင်တယ်ဆိုဒီမှာအလင်းတင်လို့ရတယ်နော်အလင်းကိုတင်လိုက်တာအဲ့အောက်မှာ detail တွေရှိတယ်အဲ့တော့ဒီ detail ကတော့ဒီသုံးထားတဲ့ texture ရဲ့ detail ပေါ့နော်ကျွန်တော်တို့ကဒီမှာကျွန်တော်တို့ color ရှိမယ်အောက်မှာကျွန်တော် texture သုံးထားတယ်ဒီ texture ရဲ့ဟာကိုကျွန်တော်တို့ဒီမှာမြင်ရတယ်နော်ဒါကတော့ color map လို့ခေါ်မှာပေါ့နောက်တစ်ခုကတော့ saturation အဲ့တော့ saturation မှာတော့ဒီ color ရဲ့ saturation တွေပြန်ချိန်တာမျိုးပေါ့နော်left ဘက်ကိုသွားရင်သူက zero saturation ဆိုရင်ဒါဆိုလိုတာက black and white ပုံစံမျိုးပတ်တင်ရမယ်နော်အဲ့ဒီမှာကျွန်တော်တို့ပြန်ပြီးတော့ color တင်ကြည့်မယ်ဆိုရင် color လေးတွေထွက်လာတာတွေ့ရမယ်နော် color ရမ်းများသွားရင် color band ဖြစ်သွားလိမ့်မယ်အဲ့တော့ကျွန်တော်ကဒီနေရာမှာ1လောက်ပဲပြန်ထားမယ်နော်အဲ့တော့ကျွန်တော်တို့ဒီမှာ gamma တွေချိန်လို့ရတယ်အဲ့တော့ gamma အလင်းမောင်ချိန်လို့ရတယ်အဲ့ gamma အလင်းမောင်မှာကျွန်တော် drop down arrow နဲ့ကျွန်တော်တို့က red green blue နော် channel လိုက်ကျွန်တော်တို့ချိန်လို့ရတယ်ဒါကတော့ကျွန်တော်တို့ detail ချိန်နေတယ်ဆိုရင်ချိန်လို့ရအောင်လုပ်ပေးထားတာ lift ကလည်းကျွန်တော်တို့ဒီမှာ lift တွေเนาะအလင်းတင်လိုက်လို့ရတယ်เนาะအဲ့တော့ left right တွေကျွန်တော် red and blue ကိုကျွန်တော်တို့เนาะ red green blue ကိုကျွန်တော်တစ်ခုချင်းစီလိုက် channel လိုက်ချိန်လို့ရတယ်เนาะ gain ဆိုတဲ့ဟာမှာလည်းကျွန်တော်တို့ချိန်လို့ရတယ်เนาะအဲ့တော့ဒါတွေကတော့ကျွန်တော်တို့ဒီအလင်းအမောင်ချိန်တဲ့အချိန်မှာသုံးရမယ် tools လေးတွေအဲ့တော့ဒီအောက်က UV ကတော့ဘာကိုပြောတာလဲဆိုတော့ဒီအခုမြင်နေရတဲ့ pattern ကိုကျွန်တော်တို့က direction လှည့်ချင်တယ်ဆိုရင်ဒီမှာ UV မှာလှည့်လို့ရတယ်เนาะကိုလိုချင်တဲ့အနေထားကိုလှည့်လိုက်လို့ရတယ်ဒါဆို90 degree เนาะ180ပြန်ပြရင်တော့အတက်ပြန်ဖြစ်သွားမှာပေါ့เนาะအဲ့တော့ဒါက rotation လဲတာသူ့ရဲ့ scale အဲ့တော့ pattern တွေကျွန်တော်တို့ကြွေပြားတွေကတ်တယ်เนาะတင်ပါတွေထည့်တယ်ဆိုရင်သူ့ရဲ့ scale ကိုကျွန်တော်ဒီမှာ adjust လုပ်လို့ရတယ်เนาะဒါဆိုရင်တော့ scale ကသေးသွားတာအဲ့တော့ဒါကတော့ကျွန်တော် motion blur ကြောင့်ပေါ့เนาะ motion လေး on ထားလို့ motion blur ကြောင့်ဖြစ်နေတာအဲ့တော့ preference မှာကျွန်တော် motion blur ကိုကျွန်တော်ပိတ်ကြည့်အောင်เนาะဒါဆိုရင်တော့ဒါလည်းနည်းနည်းတော့ effect တော့ရှိနေသေးတယ်အဲ့တော့အဓိကဖြစ်နိုင်တာကတော့ကျွန်တော်တို့ရဲ့ဒီလိုမျိုးရွှေ့လိုက်တဲ့အချိန်မှာเนาะအဲ့လိုဖြစ်နေတာကကျွန်တော် vsync တွေပါတယ်ကြောင်းပေါ့เนาะကျွန်တော် vsync တွေပါတယ် control လုပ်ခဲ့တယ်လေเนาะကျွန်တော် vsync တွေပါတယ် control လုပ်ခဲ့တာကြောင့်ဖြစ်လိမ့်မယ်เนาะဒီနားမှာကျွန်တော် vsync ကို control လုပ်ခဲ့တာရှိတယ်เนาะ vsync ကိုကျွန်တော် control လုပ်ခဲ့တာရှိတယ်အဲ့တော့ပြဿနာတော့မရှိဘူးเนาะအဲ့တော့နောက်တစ်ခုထပ်ကြည့်အောင်ကျွန်တော်ဒီမှာဒီ stretch เนาะ stretch လုပ်တာအဲ့တော့ဒါကတော့ material pattern တွေ stretch လုပ်တာအဲ့တော့ဒီနေရာမှာကျွန်တော်ကဟိုဟာလေးကိုထည့်ကြည့်မယ်เนาะဒီဘက်နားမှာထည့်ကြည့်အောင် floor မှာဒီ floor မှာကျွန်တော်ဘာထည့်ကြည့်မလဲဆိုရင်เนาะ material အောက်ကနေကျွန်တော် wood ဆိုတဲ့အောက်မှာเนาะဒီ floor လေးကျွန်တော်ထည့်ကြည့်လိုက်မယ်ဒါဆိုရင်ကျွန်တော်ဒီ floor pattern ကိုကျွန်တော်တို့က stretch လုပ်ချင်တယ် xyz เนาะ stretch ဆိုဆွဲဆန်းလိုက်တာเนาะဒါဆို pattern အကြီးဖြစ်သွားပြီเนาะအဲ့တော့ဒီမှာ pattern လေးတွေကိုကိုယ့်အကိုဆွဲဆက်ချင်ဆွဲလန်းလိုက်ရတယ်ကျွန်တော်တို့ဒီမှာဒီစာရေးထည့်တယ်ဆိုလဲစာရေးထည့်လို့ရတယ်1ပေါ့เนาะဒီကောင်လည်းကျွန်တော်1လို့ထည့်လိုက်ရတယ်ဒါကတော့ဆွဲဆန်းလိုက်တာပေါ့เนาะ xyz ကိုဆွဲဆန်းတာเนาะဒါကတော့ pattern လေးတွေကို change နေတာရှိချိန်လို့ရအောင်เนาะ adjust လုပ်လို့ရတယ် x offset y offset ကတော့ကျွန်တော်ဟိုပါပေါ့နော် movement ရွှေ့တာအဲ့တော့ကျွန်တော်ဒီကောင် pattern လေးနည်းနည်းသိလိုက်မယ်အဲ့တော့သူက offset လေးတွေကျွန်တော်ကစားလို့ရတယ်ဒီမှာเนาะ offset ကိုဘယ်ဘက်ကတ်မှာလဲเนาะ left right ကတ်ချင်တာမျိုးတွေကတ်လို့ရအောင်ကျွန်တော်ဒီမှာ adjust လုပ်လို့ရတယ်ဒါကတော့ကျွန်တော် pattern လေးတွေเนาะ starting point လေးတွေเนาะကျွန်တော် offset ပြစ်တာမျိုးတွေဆိုရင်ဒီ x နဲ့ y နဲ့ကို adjust လုပ်လို့ရတယ် speed 8နဲ့ speed y တော့ဘာလဲဆိုတော့ animation chain တာအဲ့တော့ကျွန်တော်က x လို့နှိပ်လိုက်ရင်သူက x အတိုင်းပေါ့เนาะ x direction အတိုင်းသူကရွေ့နေမှာပဲဇက်တိုက်ရွေ့နေမှာเนาะဒီဟာကိုမပိတ်မချင်းရွေ့နေမှာเนาะဒါကတော့ကျွန်တော် speed မြန်ရင်မြန်သလိုပေါ့เนาะကျွန်တော်သုံးလို့ရတယ်အဲ့တော့ကျွန်တော်ဒါပြန်ပိတ်လိုက်မယ်ဒီကောင်သွားမယ်เนาะဒီကောင်လည်း move ဖြစ်သွားပြီအဲ့တော့ဒါကတော့ဒီ animation တွေမှာတစ်ခုခုလုပ်ချင်တာမျိုးရှိရင်ဒီမှာเนาะ material တစ်ခုလုပ်ချင်တာမျိုးရှိရင်ဒီမှာ xy နဲ့ကစားလို့ရတယ်အောက်ကတော့ roughness အဲ့တော့ roughness ကတော့ဘာကိုပြောတာလဲဆိုတော့ဒီကောင်ရဲ့ reflection ပေါ့เนาะ roughness ကိုကျွန်တော်တို့ပြောင်းပြန်ပြောရမယ်ဆိုရင် reflection ပေါ့အဲ့တော့ကျွန်တော်တို့ roughness ကအကျန်းထည်ကြီးမရှိဘူးဆိုရင်ကျွန်တော် roughness ကို short လိုက်မယ်ဆိုရင်
သူက reflective surface ဖြစ်သွားမယ်အဲ့တော့ကျွန်တော်ကဒီကနေအချိန်လေးပြောင်းကြည့်လိုက်မယ်နော်အဲ့တော့ surface လေးကဒီမှာနော် reflection တွေဝင်သွားပြီအဲ့တော့ကျွန်တော် pick tool လေးနဲ့ပြန်ကောက်ကြည့်မယ်နော်အဲ့တော့ roughness ကိုတင်လိုက်ရင်တော့သူက reflection ပျောက်သွားမှာပဲအဲ့တော့ roughness နဲ့ reflection ကဘယ်လိုလုပ်လဲဆိုရင်ပြောင်းပြန်အလုပ်လုပ်ပါတယ်ပြီးရင်သူ့ရဲ့အောက်မှာ detail ရှိတယ်အဲ့တော့ roughness ရဲ့ texture ဒီမှာ detail လေးထည့်ထားတာရှိတယ်နော်ဒါကတော့ကျွန်တော်တို့ဒီ material မှာပါတဲ့ roughness material texture ပေါ့နော် texture ဖြစ်တယ်နောက် metallic ရှိတယ်အဲ့တော့ဒီကောင်က metallic surface မဟုတ်တဲ့အတွက်ဒီမှာဘာ metallic texture တခုမှမရှိဘူးအကယ်၍ကျွန်တော်တို့ကဒါကို metallic လို့ယူဆမယ်ဆိုရင်တော့ဒီမှာ metallic ကိုတင်ပေးရမယ်ဒါဆိုရင်တော့ metal surface ဖြစ်သွားမှာပေါ့နော်အဲ့တော့သူ့ရဲ့ detail အောက်မှာလည်း metal နဲ့ဆိုင်တဲ့ texture ထည့်ပေးလို့ရတယ်အဲ့တော့များသောအားဖြင့်ဒီ metal ကတော့ metallic texture ကတော့ metal material တွေမှာပဲတွေ့ရမှာပေါ့နော်အဲ့တော့ image ကတော့ဘယ်လိုနေရာမှာသုံးလဲကျွန်တော်ပြောပြမယ်အဲ့တော့ဒီနေရာမှာ metal လေးကိုအရင်ထည့်ကြည့်အောင်နော်အဲ့တော့ဒီနေရာမှာ metal လေးကကျွန်တော်တို့ဒီကနေ aluminum လေးထည့်ကြည့်လိုက်မယ်ဒါဆိုရင်သူက aluminum screen လေးသူကတခြားဟာတွေလောက်တော့ reflection မရှိဘူးအဲ့တော့ reflection ရှိတဲ့ချင်းဆို reflection ရှိမရှိပို့ပြီးတော့သိတာစေချင်ရင်ကျွန်တော်တို့ဒီမှာ gold ဆိုတာလေးထည့်ကြည့်မယ် gold ဆိုရင်တော့ဒီမှာ reflective ကအရင်ကောင်းတယ်နော် reflective အရင်ကောင်းတယ်အဲ့ဒီမှာမှကျွန်တော်တို့ကဒီ metallic ကိုကျွန်တော် short ချလိုက်ရင်သူက plastic surface လို့ဖြစ်သွားတယ်နော်အဲ့တော့ metalness ဆိုရင်တော့ကျွန်တော်တို့ဒါလေးကိုတင်ပေးရတယ်ဒီတေးအောက်မှာ metalness texture လေးသုံးချင်တယ်ဆိုရင်လည်းသုံးလို့ရတယ်အဲ့တော့ဒီမှာကတော့ကျွန်တော်တို့ big in ဖြစ်တဲ့အတွက်ဒီ big in material မှာတော့ပါကောင်းပါမယ်မပါတဲ့ဟာလည်းမပါဘူးပေါ့နော်နောက်တစ်ခုကဒီမှာ emissive အဲ့တော့ emissive ကတော့ဘယ်လိုနေရာမှာသုံးလဲဆိုတော့ကျွန်တော်တို့ရဲ့ဒီ library ကနေဗာလေးထည့်ကြည့်မလဲဆိုရင်ထည့်ပြီးသွားပြီထင်တယ်เนาะကျွန်တော်ဒီရှေ့မှာထည့်ထားတာမရှိသေးဘူးအဲ့တော့ library ကနေကျွန်တော်တို့ဒီမှာ object အောက်မှာ primitive အောက်မှာเนาะဒီအလုံးလေး sphere လေးထည့်ကြည့်မယ်เนาะအဲ့တော့ဒီ sphere လေးမှာကျွန်တော်တို့က material ကတ်ကြည့်မယ်เนาะ material ကတ်ကြည့်မယ်ဆိုတော့ကျွန်တော်တို့ဒီမှာ material တခုခုကတ်ကြည့်လို့ရတယ်เนาะအဲ့တော့အဲ့ material အောက်မှာဘာရှိသေးလဲဆိုတော့လေကျွန်တော်တို့ကဒီအောက်မှာပေါ့နော်ဒီလို neon လိုမီးလေးတွေရှိတယ်เนาะဒါဆို neon မီးလေးကတ်လိုက်ပြီဆိုဒီကောင်ကမီးလေးလင်းသွားတယ်เนาะအဲ့ဒါနဲ့အလျားတန်တူတဲ့နောက်ထပ်เนาะmaterial လောက်လို့ရတာကဘယ်လိုလဲဆိုရင် primitive အောက်မှာပဲကျွန်တော်ကเนาะဒီ sphere လေးကိုထပ်ခေါ်လိုက်မယ်အဲ့တော့ဒီ sphere လေးကိုကျွန်တော်က pick tool လေးနဲ့ကောက်လိုက်မယ်ဒါဆိုရင်ဒီအောက်မှာ emissive ဆိုတာလေးရှိတယ်အဲ့တော့ emissive ကိုလည်းကျွန်တော်ကเนาะ online လို့ရတယ်သူ့ရဲ့ unit က nit ပေါ့နော်အဲ့တော့ nit လေးတင်လိုက်ရင်လည်းဒီခုနကဟာနဲ့ပုံစံလေးတူတယ်ဒါပေမဲ့သူကတော့ပို့ပြီးတော့မီးဖြစ်တဲ့အတွက်မီးပုံစံထွက်လာတာเนาะဒီကောင်ကကျတော့ object ကိုလင်းမေးလိုက်တာเนาะသူ့ရဲ့ color ကိုချိန်ချင်တယ်ဆိုရင်တော့ဒီမှာကျွန်တော်အဝါအရောင်လေးလိုက်ချိန်လို့ရမယ်เนาะအဲ့တော့ဒါကတော့ emissive object တွေကိုသုံးမယ်မီးသီးတွေကိုသုံးမယ်ဆိုရင်ဒီနည်းနဲ့ကျွန်တော် emissive ကိုတင်ပေးလို့ရတယ်သူ့ရဲ့ detail အောက်မှာတော့သူ့ရဲ့ color temperature လေးတွေကစားလို့ရတယ်เนาะဒါဆိုရင်တော့ color temperature short လိုက်ရင်တော့အနီဘက်ရောက်လာတယ်เนาะဒီဘက်ဆိုရင်တော့ cool color right ဘက်ဆိုရင်တော့เนาะကျွန်တော်အပြာရောင်လေးဖြစ်သွားမယ်เนาะအဲ့တော့သူ့ရဲ့ color temperature ဒီမှာစိတ်ကြိုက်ချိန်လို့ရမယ် saturation တွေချိန်လို့ရမယ်เนาะသူ့ရဲ့ gamma value တွေ lit တွေ gain တွေချိန်လို့ရမယ်เนาะဒါကတော့ dash to down ဆိုရင်တော့ကျွန်တော်တို့ကအချိန်လိုက်ပေါ့เนาะဒီ emissive color ကိုကစားတာဆိုလိုတာက dash to down ကို on ထားမယ်ဆိုရင်ဒီမှာကျွန်တော်တို့เนาะအချိန်ချင်းလိုက်တာနဲ့အဲ့ဒီကောင်နေ့ဆိုရင်ပိတ်သွားမယ်เนาะညဆိုရင်ကျွန်တော်ပြန်လင်းလာမယ်เนาะဒါကတော့ dash to down ကို dynamic ပုံစံပေါ့เนาะဟိုကျွန်တော်တို့ detect လုပ်နိုင်တယ်ကျွန်တော်နေ့နဲ့ညကိုသူက detect လုပ်နိုင်တယ်ဒါကတော့ layer mask တွေသုံးနေဆိုရင်သုံးလို့ရမယ်အခုကတော့ဒီမှာ layer mask တွေမရှိဘူးပေါ့နော်အဲ့တော့ကျွန်တော်တို့နောက်ထပ်ဒီ x-ray တွေဆိုရင်လည်း x-ray object အနေနဲ့သုံးလိုက်လို့ရတယ် x-ray သုံးလိုက်ပြီဆိုရင်တော့သူဖောက် train မြင်ရမယ်အထဲမှာဘာတွေရှိတယ်ဆိုတာမြင်ရမယ်သူရဲ့ opacity value တွေကိုဒီမှာချိန်လို့ရတယ်နော် forward ဖြစ်သွားတဲ့ value တွေကိုချိန်လို့ရတယ်အဲ့တော့ဒါကတော့ကျွန်တော်တို့ဒီ material တွေရဲ့ဘယ်လို apply လုပ်တယ်ဘယ်လိုသူ့ရဲ့ texture တွေဘယ်လိုကစားတယ်ဆိုတာကိုပြောပြပေးတဲ့ video ဖြစ်ပါတယ်ဒီလောက်ဆိုရင်ကျွန်တော်တို့အခြေခံသဘောတရားကိုနားလည်မယ်ထင်တယ်